Indian faith ဘုရားသခင်ရဲ့နိုင်ငံတော်သားတယောက်ကယုံကြည်ခြင်းနဲ့ဘာကြောင့်သွားဖို့လိုတယ်လဲသင်ဟာဘုရားသခင်နိုင်ငံတော်မှာမွေးဖွားလာတဲ့အခါမှာဘုရားနိုင်ငံတော်မှာမွေးဖွားလာတာနဲ့အမျှဒီ kingdom ထဲမှာသင် believer တယောက်ဖြစ်ပြီးဆိုရင်အဲ့ဒီလူကတဲ့ worship အဖြစ်အသက်ရှင်နေမယ်လို့ကျမ်းစာကလည်းမပြော worship ဆိုတာဖြောင့်မတ်တော်သူဖြစ်ပြီးဆိုရင်ဒီနေ့ကစပြီးချီးမွမ်းကိုးကွယ်ခြင်းတက်ကြွရမယ်ဟဲ့အဲ့ဒါလည်းမဟုတ်ယုံကြည်သူတယောက်ဖြစ်လာပြီးဆိုရင်ဘုရားသခင်စပြီးရှောက်လန်းစီခြင်းတဲ့ပုံစံအဲ့ဒါအဓိကမဟုတ်ဖြောင်မတ်တော်သူဖြစ်ရင်အဓိကဆူတောင်းရမယ်။ဖြောင်မတ်တော်သူဖြစ်ရင်အဓိကမင်းဒူးထောက်တက်မလောက်ချီတက်ရမယ်။အဲ့ဒါလည်းအဓိကမဟုတ်။ဖြောင်မတ်တော်သူဖြစ်ရင်ကျန်းစာဖတ်ရမယ်။အဲ့ဒါလည်းမဟုတ်။ဖြောင်မတ်တော်သူတယောက်ဖြစ်ရင်လည်းဘာနဲ့ရှင်ရလဲဆိုတော့ तू သက်ရှင်ရတာအောက်ဆီဂျင်နဲ့မဟုတ်တော့ तू အသက်ရှင်ရတာယုံကြည်ခြင်းဖြစ်သွားပြီ။သင်ဘလောက်ပဲအောက်ဆီဂျင်နဲ့သွားဘုရားသခင်အောက်ဆီဂျင်မပေးတဲ့နေရာရောက်ရင်သင်ဘယ်လိုလုပ်မလဲ။ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့အောက်ဆီဂျင်ရှူခွင့်ရတယ်ကျွန်တော်တို့သွားလာခွင့်ရကျွန်တော်တို့မှာယုံကြည်ခြင်းရှိလို့ဒီနေ့လူတွေအသက်ရှူလို့ရက်သွားတဲ့သူတွေအသက်မရှူရတဲ့သူတွေအဆုတ်မကောင်းတဲ့သူတွေများစွာရှိတယ်။အဲ့တော့ဖြောင့်မတ်သောသူကဘာနဲ့သွားရလဲဆိုတော့ဒီနေ့ကစပြီးကျွန်တော်တို့ရှူတဲ့အရာကျွန်တော်တို့ထဲမှာအသုံးပြုတဲ့လက်နက်တစ်ခုပဲရှိတယ်။အဲ့ဒီလက်နက်ကယုံကြည်ခြင်းအဖြစ်အသက်ရှင်ရလိမ့်မယ်။ဘသူအပေါ်မှာမမီခိုးရတော့ဖြောင့်မတ်သောသူဖြစ်ပြီးဆိုရင်ယုံကြည်ခြင်းအဖြစ်အသက်ရှင်ရမယ်။တခြားကမမီခိုးလို့မရတော့။အတင်းကဘုရားသခင်ရဲ့နိုင်ငံတော်ရဲ့နေပယ်ကိုအတင်း manifest ဖြစ်တာမြင်ကျင်တယ်။ပြခဲ့တဲ့အပတ်ကကျွန်တော်တို့ဒုတိယမွေးခြင်းခံခြင်းအကြောင်းပြောခဲ့တယ်ဒုတိယမွေးခြင်းကိုမခံတဲ့သူကဘုရားနိုင်ငံတော်ကိုမမြင်ရဘူးကဲဒုတိယမွေးခြင်းခံပြီဒါဆိုရင်ကျွန်တော်တို့လိုတာဘာလက်နက်လဲကျွန်တော်တို့ဒီနေ့ဘုရားသခင်ကယုံကြည်ခြင်းမရှိဘူးရွေ့လျော့လေထို့သူဘုရားသခင်အားရနှစ်သက်ခြင်းမရှိဘူးတဲ့ဘုရားအားအရဆုံးကဘာတူလဲယုံကြည်ခြင်းနဲ့ရှောက်လန်းတဲ့သူဘုရားအားရအချို့က prison worship ခုံနေကျွေးကြော်တယ်ဝန်ခံတယ်ဒါပေမဲ့ဒီတပတ်လုံးဖျားထောက်ပံ့မယ်လို့မယုံခစ်ကာလမကောင်းဘူးဆိုတဲ့အစာခေါင်းပါတဲ့ကာလမှာဖျားငါ့ကိုကြွယ်ဝစေနိုင်တယ်ဣဇက်ကိုအစတရာကောင်းကြီးပေးတဲ့ဖျားငါ့ကိုကြွယ်ဝစေနိုင်တယ်လို့မယုံလာစားဘလောက်ရမှာလဲလို့သူမေးတယ်ဘလောက်ပေးမှာလဲအဲ့ဒါကြီးကအဓိကမဟုတ်ဘူးဖြောင့်မတ်တော်သူတယောက်ဖြစ်ရင်အမှုတော်ဆောင်ရင်ယုံကြည်ခြင်းအဖြစ်ဆောင်ရမယ်လို့မပြောဘူးဖြောင့်မတ်တော်သူဖြစ်ရင်ယုံကြည်ခြင်းအဖြစ်အသက်ရှင်ရလိမ့်မယ်ရွေးရော့လို့တော့မရဘူးကျတဲ့ဟာအမှုတော်ဆောင်တယောက်ဖြစ်မှယုံကြည်ခြင်းနဲ့စသွားတာမဟုတ်ယုံကြည်သူတယောက်ဖြစ်ပြီဆိုရင် faith နဲ့သွား believer တယောက်က faith ကိုသုံးရတယ် belief နဲ့ faith ကမတူအဲကြောင့်ကျမ်းစာကပြောတယ်စိတ်နှလုံးထဲမှာ belief ဖြစ်ရမယ်ယုံရမယ်နှုတ်နဲ့ဝန်ခံမယ်နှုတ်နဲ့ဝန်ခံတယ်ဆိုတာ action နှုတ်နဲ့ဝန်ခံတယ်ဆိုတာ faith ဖြစ်တယ်ဒါကြောင့်ဒီသဏ္ဍာန်ကိုကျွန်တော်တို့ယုံကြည်သူခရိယန်တကယ်ကိုခရစ်တော်၌ဘယ်လိုလျှောက်လန်းရမလဲအခြေခံကနေပြီးတော့ဝိညာဉ်နယ်ပယ်ရဲ့တကယ်နက်နဲခြင်းအထိသင်ကြားသွားပြီးမဲ့အကြောင်းဖြစ်ပါတယ်ကျွန်တော်ဝိညာဉ်စုကျေးစုတွေနဲ့ပတ်သက်တဲ့သင်ခန်းစာတကယ်ခရစ်တော်ထဲ၌လွတ်မြောက်ခြင်းနဲ့ပတ်သက်တဲ့ချိန်ချင်းအမင်္ဂလာမှလွတ်မြောက်ခြင်းနဲ့သက်ဆိုင်တဲ့သင်ခန်းစာဝိညာဉ်တိုက်ပွဲတွေနဲ့ပတ်သက်တဲ့သင်ခန်းစာကျွန်တော်သင်ခန်းစာပေါင်းများစွာဒီကဲနက်နဲတဲ့ယုံကြည်သူတယောက်ရဲ့တည်တည်တည်ထိုက်တဲ့နက်နဲတဲ့ဘုရားသခင်ရဲ့အလိုတော်နဲ့ခရစ်တော်အထဲ၌တကိုးနဲ့ရှောက်လန်းခြင်းဒီသင်ခန်းစာများစွာကိုကျွန်တော်တို့ဒီကျောင်းမှာသင်ကြားသွားမှာဖြစ်ပါတယ်။ယုံကြည်သူအားလုံးတက်ရောက်တဲ့သင်တန်းဖြစ်တယ်ဆိုတာကိုလည်းကျွန်တော်အရောက်တိုင်းကိုအားပေးခြင်းနဲ့ဒါကြောင့်အားလုံးအတွက်ကောင်းချီးဖြစ်စေမယ့်အခွင့်အရေးတစ်ခုဖြစ်တယ်လို့လည်းကျွန်တော်အထူးပဲယုံကြည်တယ်။အကယ်လို့သင်ဟာ register မလုပ်ရသေးဘူးဆိုလို့ရှိရင်အမြန်ဆုံးဒီသင်တန်းကို register လုပ်ပါ။အရောက်တိုင်းမှာအမြန်ဆုံး register လုပ်ရအောင်လို့အားလုံးကိုအားပေးခြင်းပါတယ်။အရောက်တိုင်းရဲ့အသက်တာမှာဖျားရှင်အထူးပဲကောင်းချီးပေးပါစေ။